Hallelujah, Hallelujah. အခုချိန်မှာအတန်ကြားရမယ်လို့ယုံကြည်မျှော်လင့်ပါတယ်မနေ့ကတည်းကနေပြီးတော့အတန်ဝင်အောင်လုပ်နေတာဖြစ်ပါတယ်ဖျားရှင်နာမတော်ကိုချီးမွမ်းနေပြီးခဲ့တဲ့အချိန်ကနေပြီးတော့ကျွန်တော်တို့ဆွေးနွေးသွားတဲ့အရာကတော့ဘာလဲဆိုလို့ရှိရင်တော့နောက်ဆုံးတော့ကာလများအကြောင်းဖြစ်ပါတယ်ဆိုတော့ပြီးခဲ့တဲ့အချိန်ကကျွန်တော်တို့ဘယ်ထိရောက်သွားတယ်လဲဆိုလို့ရှိရင်တော့ကောင်းကင်တဲ့မြေကြီးတဲ့နော်ကျွန်တော်ဝင်သွားတာဖြစ်တယ်ဖျားရှင်ကျေးဇူးတော်ကြောင့်ကောင်းကင်တဲ့မြေကြီးတစ်ထဲမှာကျွန်တော်တို့ကနောက်ဆုံးအဆုံးသတ်လိုက်တယ်အခုချိန်မှာတော့ကျွန်တော်တို့ဘာကိုပြောမလဲဆိုလို့ရှိရင်ဒီအကြောင်းအရာတွေကိုသင်ပြီးသွားတဲ့အခါမှာဘာဖြစ်တယ်လဲဆိုတော့လူတွေကမိသားစုထဲမှာကတင်ချင်းမရသေးတဲ့သူတွေအဲ့ဒီအရာတွေအတွက်စိတ်ပူကြတာဖြစ်ပါတယ်ပြီးတော့ဆွေမျိုးသားချင်းထဲမှာကတင်ချင်းမရသေးတော့သူများအတွက်စိတ်ပူကြတာဖြစ်ပါတယ်ဟုတ်ပါတယ်အချိန်ကာလဟာတအားပဲနီးကပ်နေတာဖြစ်တဲ့အတွက်ကြောင့်ကျမတို့အနေနဲ့ဘာလို့ရမလဲဆိုရင်ဆုတောင်းခြင်းတစ်ခုပဲရပါတယ်ဆုတောင်းခြင်းကဘုရားသခင်ရဲ့အလိုတော်နဲ့အညီဆုတောင်းတဖို့တိတ်ပြီးတော့အလိုရေးကြည့်ပါတယ်ဒါကြောင့်မို့မိမိရဲ့မိသားစုထဲမှာဖြစ်စေဆွေမျိုးတိုင်းပိုင်းထဲမှာကတင်ချင်းအတွက်တော်၎င်းဒီကတင်ချင်းတစ်ခုထဲမဟုတ်ဘဲနဲ့နောက်ဆုတ်နေတဲ့လူတွေရှိတယ်ဆိုလို့ရှိရင်တော်၎င်းကျွန်တော်တို့မပြောင်းလဲသေးတော့တဲ့သူများနဲ့အိမ်ထောင်ပြုတ်ခဲ့တယ်ဆိုရင်တော့၎င်းကျွန်တော်တို့ဘယ်လိုဆွတောင်းပေးမယ်ဆိုတဲ့အကြောင်းကိုဒီကနေ့ကျွန်တော်တို့ပြောမှာဖြစ်ပါတယ်လို့ပထမဦးဆုံးအနေနဲ့နိကောအခန်းကြီး၄ကိုကျွန်မဖတ်မယ်နိကောအခန်းကြီး၄ငယ်၄လောက်ကနေစပြီးတော့ထို့တော့မယုံကြည်တော့သူတို့ကဘုရားသခင်ဤပုံတဒံတော်သည်ဟုသောခရစ်တော်ဤဘုံအတရေနှင့်ပြည့်စုံသောဧဝံဂေလိတရား၏အယောင်သည်အလင်းကိုမပေးစေခြင်းကဤလောကကိုအစိုးရသောဖျားသခင်ဤသူတို့ဤဉာဏ်မျက်စိကိုကွယ်စေ၏မယုံကြည်သူယေရှုခရစ်ကိုကယ်တင်ပိုင်ရှင်အသက်သခင်အနေနဲ့မယုံကြည်နိုင်တဲ့လူတွေနော်တန်တရားရှိတဲ့လူတွေဖြစ်စေမိသားစုထဲမှာမယုံသေးတဲ့လူတွေဖြစ်စေအားလုံးကိုကျွန်တော်တို့ခြုံပြီးတော့ကျွန်တော်ပြောမယ်ဒီကျမ်းစာကဘာပြောတယ်လဲဆိုရင်နိကောအခန်းကြီး၄နော်အငယ်၄ကနေဖတ်ပါအဲ့ဒီထဲမှာဒီလောကကိုအစိုးရတဲ့ဝိညာဉ်ဆိုးတွေကသူတို့မျက်စိကိုပိမ့်ပိတ်မမှောင်ချထားတယ်သူတို့ဉာဏ်မျက်စိကိုကွယ်ထားတယ်ဆိုတော့အဲ့ဒီဧဝံဂေလိတရားဟောတဲ့အခါမှာအမှအလင်းရှိတယ်အဲ့ဒီအလင်းအယောင်ကိုမမြင်နိုင်ဖို့ရန်အတွက်သူတို့မျက်စိကိုကွယ်ထားတယ်ဆိုတာကိုကျွန်မပြောပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒါကိုသိပြီးတော့ပထမဦးဆုံးသူတို့အတွက်ဆုတောင်းပေးတဲ့အခါဘယ်လိုတောင်းရမလဲဆိုလို့ရှိရင်ကိုရရှင်ဖယားသူတို့ညမျက်စိကိုကွယ်နေတဲ့အရာနော်အဲ့ဒီ veil ကို veil လို့ခေါ်ပါတယ်ဒီလိုချထားတဲ့ပဝါလို့ချထားတဲ့အရာကိုယေရှုနာမနဲ့ကိုတော့ဖယ်ရှားပေးပါဆိုပြီးတော့မှအဲ့ဒီအရာကိုခွာချပါတယ်အဲ့ဒီလိုအကိုခွာချပါတယ်စသည်ဖြင့်နော်ဖယ်ရှားပေးပါဆိုပြီးတော့ဆုတောင်းရမှာဖြစ်ပါတယ်နော်အဲ့ဒါကိုအကျဉ်းဆုတောင်းမယ်အဲ့ဒါမှသူကအလွှာလိုက်မောက်မိုက်တကူကခွာကတ်ထားတဲ့ဥစ္စာတွေမမြင်အောင်လုပ်ထားတဲ့ဟာကိုခွာချဆုတောင်းပြီးခွာချတဲ့အခါမှာသူ့အတွင်းကသူ့ရဲ့စန္ဒအစစ်အမှန်ကပေါ်လာပါလိမ့်မယ်အခုတလောမှာလဲကျမဆိုလို့ရှိရင်တော့တခြားနိုင်ငံကတယောက်ရဲ့သူတို့အခက်ခဲများအတွက်ကျွန်တော်တို့ဆုတောင်းပါတယ်ဆုတောင်းတဲ့အခါမှာသားသမီးတွေအတွက်ဖြစ်စေသူတို့အခက်ခဲတွေဆွေမျိုးသားချင်းတွေဖြစ်စေကတင်ချင်းမရသေးတဲ့အရာ concern ဖြစ်တဲ့အရာပေါ့နော်သူတို့အဲ့ဒါတွေအတွက်ဆုတောင်းတဲ့အခါမှာကျွန်တော်တို့က target ထားပြီးကျွန်တော်တို့ဆုတောင်းပါတယ်ခြုံပြီးတော့မတောင်းပါဘူးတိကျနာမည်နဲ့ခေါ်ပြီးတော့အဲ့ဒီသူကိုမနဲ့တကြိမ်ညတကြိမ်စူးစမ်းပြီးတော့အဲ့ဒီအလှော်တွေကိုခွာချပေးပါတယ်တပတ်ကြာလာတဲ့အခါမှာတိတာလာပါတယ်သူတို့ရဲ့စိတ်နှလုံးလေးတွေကသူတို့ရဲ့အရင်ခံစိတ်နှလုံးတွေပေါ်လာပြီးတော့သူတို့မိခင်ဖခင်များကိုစကားပြောလာတာသူတို့ရဲ့စိတ်နှလုံးထဲမှာဖះအကြောင်းနည်းနည်းပါသိချင်လာတဲ့အရေးအယောင်လေးတွေပေါ်လာတယ်ဆိုတာကျွန်တော်တို့တွေ့ရှိရပါတယ်အဲ့ဒါဆိုတော့ကျွန်တော်တို့ဆက်တိုးပြီးတော့ကျွန်တော်တို့ဆက်လက်တောင်းတဲ့အခါမှာရည်ရွယ်ချက်မဲ့ပြီးတော့တွာလာနေတဲ့အမျိုးသမီးတယောက်ရဲ့ခလေးဟာဆိုလို့ရှိရင်ဘာဖြစ်လာတယ်လဲဆိုတော့သူကစာရီတင်ချင်လာတယ်เนาะရည်ရွယ်ချက်မဲ့လို့ဖြစ်နေတဲ့အားဓာတွေကိုအလွှာတွေခွာချပေးလိုက်တယ်လေเนาะစာရီတင်ချင်လာတယ်ပြီးတော့ရှေ့ရေးအတွက်သူကတခုလှုပ်ချင်လာတယ်ဆိုတာကိုလည်းတွေ့ရှိရပါတယ်เนาะပြီးတဲ့အခါမှာ
ဖျားကိုလုံးဝမယုံကြည်တဲ့တားငယ်တယောက်အတွက်ဆွတောင်းပေးတဲ့အခါမှာနှစ်ပတ်လောက်ဆက်တိုက်ဒီနှစ်ယောက်တောင်းပြီးတော့နှစ်ယောက်ကဘယ်လိုခေါ်မလဲtarget ထားပြီးတော့เนาะဘယ်လိုခေါ်မလဲကျွန်တော်တို့ပြောချင်တာကဟိုဟာဒီဟာ just တောင်းတာခြုံပြီးတော့ကဘာမြေကြီးအစွန်းတိုင်အောင်တောင်းတာမျိုးမဟုတ်ဘဲနဲ့ဒီတစ်ခုကိုအာယုံစိုက်ပြီးတော့တောင်းလိုက်တဲ့အခါမှာနှစ်ပတ်မှာအဲ့ဒီကလေးရဲ့အဲ့ဒီသားကဖယားကိုမယုံကြည်လာတော့ပြီမဲ့ဂျမဘက်ကနေပြီးတော့ text message ပို့လိုက်ပါတယ်ပို့လိုက်ပြီးတဲ့အခါမှာဖယားရှင်ကောင်းကြီးပေးပါစေဘယ်လိုဖြစ်ပါစေလို့အရင်တော့ကဆိုရင်ဒါတွေ तू မကြိုက်ဘူးဒါပေမဲ့အခုတစ်ခါမှာတော့လှပတဲ့ဗာလေအသေးပုံလေးနဲ့ तू ဘယ်လိုခေါ်မလဲလို့ခုံဆော့ပုံကလေးတစ်ခုကို तू ကပို့လိုက်တယ် thank you ဆိုတဲ့ဟာလေးပို့လိုက်တာတွေ့ရပါတယ်ဘာလို့လဲဆိုလို့ရှိရင်အာယုံစိုက်ပြီးတော့အဲ့ဒီသားအဲ့ဒီတူမအဲ့ဒီယောက်ျားစသဖြင့်အာယုံစိုက်ပြီးတော့နှစ်ယောက်ကနေမနဲ့ညနဲ့တတိန်ချိန်ညနေတချိန်မှန်နဲ့အဲ့ဒါကိုအလွာတွေခွာချပေးပြီးတော့စွတ်တောင်းရမယ်နော်လက်တွေ့လုပ်ရမယ်အဲ့ဒီအခါမှာသူတို့ကိုမှောက်မိုက်စေတဲ့ဟာကဖယ်ရှားလိုက်တဲ့အခါမှာပဲအဲ့ဒီကလေးတွေကသူတို့ကထွက်လာတာเนาะသူတို့ရဲ့ original way ကထွက်လာဖို့ဖြစ်လာပါတယ်เนาะအဲ့ဒါကြောင့်အဲ့ဒီမှာခွာချတဲ့အခါမှာဘိုးဘွားတွေစီကနေမျိုးရိုးကနေပြီးတော့အဲ့ဒီအရာကိုဆင်းသက်လာတဲ့ဝိညာဉ်ဆိုးတွေအပြစ်မျိုးတွေလည်းရှိအဲ့ဒါကိုလည်းယေရှုနာမနဲ့အဲ့ဒါကိုဘိုးဘွားအပြစ်တွေကိုလည်းဝင်ချတောင်းပန်ဘိုးဘွားတွေကတော့သေဆုံးသွားပြီသို့တော့သူတို့ရဲ့အပြစ်ကိုဝင်ချတောင်းပန်ရတယ်ဘာလို့လဲဒန်ယေလာနဲ့ဟမာယာတို့ဒါမဟောင်းကျမ်းထဲမှာဘယ်လိုစွတောင်းရမယ်ဆိုတာက pattern တွေထားပြီးသားဖြစ်တယ်နော်ဒါကြောင့်မို့အဲ့ဒါကိုလိုက်နာတဲ့အခါမှာထိရောက်စွာနဲ့စွတောင်းအမျိုးဘယ်လိုခေါ်အဖြေတွေ့ရတယ်ဆိုတော့တွေ့ရအဲ့ဒီအရာကိုတောင်းပန်ပေးပြီးတော့ဒီကလေးတွေရဲ့အပြစ်ကိုလည်းသူတို့ကိုယ်၌ကဝင်ချတောင်းပန်လို့စိတ်မရှိသေးပေမဲ့ကို၌ကဝင်ချတောင်းပန်ပေးပြီးတော့ကိုကစွတ်တောင်းပေးပြီးအဲ့ဒီအလွှာတွေကိုဖယ်ရှားရပါတယ်နော်တလွှာပြီးတလွှာဖယ်ရှားရပါတယ်ဒီလိုဖယ်ရှားရင်းနဲ့ဘုရားသခင်ကနေပြီးတော့အခုအချိန်မှာဘာတောင်းဘယ်လိုတောင်းဆိုတာကိုနီးပေးသွားပါတယ်အဲ့ဒီနီးပေးတဲ့အတိုင်းကိုကလိုက်လျှောက်ရပါတယ်ဆိုတာကိုလည်းပြောပြချင်ပါတယ်ဒါကြောင့်မို့မိသားစုအတွဲဆုတောင်းတဲ့အခါမှာဒီဥစ္စာမယုံကြည်သူများအတွက်ဆုတောင်းတဲ့အခါမှာကောရိန္သုအခန်းကြီး4ထဲမှာနှစ်ကောထဲကဟာကိုအသုံးပြုမယ်။နောက်တမန်တော်16အငယ်30နဲ့1ကိုလည်းအသုံးပြုမှာဖြစ်တယ်။တမန်တော်16အငယ်30နဲ့1ကဘာအကြောင်းလဲဆိုရင်အထက်မှာကြည့်ရင်ပေါလုနဲ့တိလာတို့ကသူတို့ထောင်ထဲမှာခြေချင်းခပ်ပြီးတော့နေတဲ့အချိန်မှာသူတို့ချီးမွမ်းပြီးတော့အဲ့ဒါမြင်ကလေးလှုပ်တယ်လို့ဖြစ်လာပြီးတဲ့အခါမှာခြေချင်းဝတ်တွေကျွတ်သွားတယ်သူတို့တွေကထောင်သားတွေကအစာကုန်လုံးထွက်လာတာပေါ့နော်ထွက်လာတဲ့အခါမှာအဲ့ဒီမှာထောင်အကျဉ်းထောင်ကထောင်မှုကအယံပဲကြောက်လန့်တော့သူ့ကိုယ်သူတတ်တယ်ဖို့သူကလှုပ်တယ်ဆိုတော့အဲ့ဒါကိုဘယ်လိုခေါ်မလဲသူတို့ကအမှုတော်ဆောင်လိုက်တယ်ဧဝံဂေလိတရားပြောတော့သူကယုံကြည်လာတယ်အဲ့ဒီထောင်မှုကယုံကြည်လာတော့အခုကဘာလုပ်ရမလဲလို့ပေါလုနဲ့တိလကိုမေးပါတယ်မေးတဲ့အခါမှာဘာပြောလဲထိုသူတို့ကလည်းသခင်ယေရှုခရစ်ကိုယုံကြည်လို့ယုံကြည်ရင်သင်ဤအိမ်သူအိမ်သားတို့သည်ကယ်တင်ခြင်းသို့ရောက်လိမ့်မည်နော်တင်ဤအိမ်သူအိမ်သားဆိုတော့ဒီကျမ်းပိုက်ကိုအလွတ်ရထားပါလွတ်ရပြီးတော့နေရာတိုင်းမှာကတ်ထားအဲ့ဒီဟာကိုအခြေခံပြီးတော့မိသားသမီးများမိသားစုများကိုဒီကျမ်းစာအဖြစ်အခြေခံပြီးတော့ဆုတောင်းရမယ်ကိုရောဖျားကိုရောအမှုတော်ကိုရောနှုတ်ကပတ်တော်ထဲမှာပြောထားပါတယ်ယေရှုခရစ်ကိုသမီးယုံကြည်ပြီးယုံကြည်တဲ့ဆိုရင်သင်ရဲ့မိသားစုတွေလည်းကယ်တင်ခြင်းရမယ်လို့ကိုရောရှင်ကပြောထားပါတယ်ယုံကြည်ပါတယ်ဆိုပြီးတော့သူတို့ရဲ့မျက်နာလေးတွေကိုမြင်ပြီးတော့ကယ်တင်ခြင်းရပြီးတဲ့ကဲ့သို့ကိုကအာယုံပြုတ်ပြီးတော့ဆွတောင်းရမယ်ဘာလို့လဲဒီကျမ်းစာကပြောထားတယ်ဒီကျမ်းစာကပြောတဲ့အရာမှာဆရာမကိုဖျားရှင်ကဘယ်လိုဖော်ပြထားလဲဆိုလို့ရှိရင်ဒီကျမ်းစာထဲမှာရှိတာတယောက်တော့သူကအရင်ဆုံးမျိုးစစ်အနေနဲ့ကယ်တင်ခြင်းရလာတယ်ဆိုတဲ့အကြောင်းကိုဖျားရှင်ဖော်ပြထားပါတယ်ဆိုတော့မိသားစုတစုလုံးကိုဖျားကကယ်တင်ခြင်းရစေခြင်းတဲ့တယောက်မှမကျွင်းမကြံပဲနဲ့
တူတို့ဒီအပြစ်ကလွတ်ချင်းကြောင်းနားလေယုံမဟုတ်ဘဲနဲ့ဒီအပြစ်ကနေတကယ်လွတ်တဲ့လက်တွေ့ဘဝကိုသူတို့ခံစားဖို့ဖျားရှင်အလိုတော်ရှိတယ်ဒီအတွက်ကြောင့်မို့ကျမတို့ကဆုတောင်းတဲ့အခါမှာဒီကျမ်းစာကိုခြေခံပြီးတော့ငါဟာမျိုးစစ်ဖြစ်တယ်ဆိုတာမိမိကိုနားလေရမယ်နော်ခက်ခဲတဲ့မိသားစုတွေဘယ်လိုခေါ်မလဲခက်ခဲတယ်လို့ပြောတဲ့အခါမှာဖျားကိုမမြင်နိုင်အောင်ဆန့်ကျင်တဲ့မိသားစုထဲကနေထွက်လာတဲ့လူတယောက်လည်းဖြစ်နိုင်မှာပါဒါဆိုတော့ကိုကမျိုးစစ်အနေနဲ့ကြီးထွားလာတဲ့အခါမှာယုံကြည်သူဖြစ်လာတဲ့အခါမှာအများကြီးအဖို့ခပေးရတယ်ဆိုတာကိုနားလည်ရမှာဖြစ်ပါတယ်။ဘာလို့လဲဆိုရင်ကိုကမျိုးစစ်ဖြစ်ပါတယ်။မျိုးစစ်ဆိုတာကအပင်ကြီးတွေအသီးတွေမသီးခင်မှာဒီအစစ်ဟာတေးသေးလေးဖြစ်တယ်မမြင်ရပါဘူး။အစစ်ဆိုတာဘာမှအရေးမကြီးတယ်လို့ဖြစ်တယ်။တော့ဒီအစစ်ထဲမှာသူ့မှာ potential လို့ခေါ်တဲ့ဘယ်လိုသူ့အထင်းမှာလေအကြီးအချင်းအများကြီးရှိတယ်သူ့မှာပွားနိုင်မဲ့အကြီးချင်းရှိတယ်တီးနိုင်တဲ့အကြီးချင်းရှိတယ်အပင်ကြီးတပင်ဖြစ်လာဖို့ရန်သူ့မှာသူအဲ့ဒီဓာတ်ပေါင်းစုံကဒီထဲမှာရှိတယ်ဆိုတာကျမတို့ကနားလည်ရမယ်တကူအပြည့်ရှိတယ်ဆိုတာနားလည်ရမယ်သို့တော့ကျမ်းစာကဘာပြောတယ်လဲယောဟန်ခန်းကြီး7အငယ်24မှာသခင်ယေရှုကသူ့ကိုယ်သူလက်ဝါးကားတိုင်းသွားမဲ့အကြောင်းကိုသူပြောတဲ့အခါမှာဘာပြောလဲငါအမှန်ကန်ဆိုဒီကမြင်နိုင်ကြသောစပါးစိတ်ဒီမပြက်လင်တခုရီတီပြက်လင်ဟုမူကားများစွာသောအသီးကိုတည်တတ်၏ဒါကြောင့်မိသားစုထဲမှာကျမတယောက်ကိုဖခင်ကရွေးထားတယ်နော်ညီမကိုဖခင်ကရွေးထားတယ်မောင်ကိုဖခင်ကရွေးထားဦးလေးဖြစ်အတော်ဖြစ်ဒီမှာနားထောင်တဲ့ပြိတ္တထဲကနော်အခုချိန်မှာငါမိသားစုကဒီလိုဖြစ်နေတယ်သူတို့ယုံကြည်သူမဟုတ်သေးဘူးအရက်သမားလည်းအရက်တောက်နေတယ်ဆေးသမားလည်းဆေးလုံနေတယ်မိမပွေတဲ့လူကလည်းပွေနေတယ်ဒီတမင်ဒီကလည်းဒီလိုဖြစ်နေတယောက်အားလုံးကဒီထဲကနေပြီးတော့ဘယ်လိုလွတ်မလဲဆိုပြီးတော့စိုးရင်ပူပန်တဲ့လူအတွက်အထူးပဲခွန်အားပေးချင်ပါတယ်ကျမတို့တယောက်စီတိုင်းဒီမျိုးစိတ်ဖြစ်တယ်ဆိုတာအထဲမှာအတွင်းမှာတကိုးအလွန်ကြီးတဲ့အရာရှိပြီးသားเนาะအဲ့ဒါဖြစ်တယ်ဆိုတာနားလည်ရမယ်သို့တော့ခုနပြောသလိုပဲကျမတို့ဒီခက်ခဲခြင်းကိုဝင်ထုတ်ကိုတည်သွားတဲ့လူများဖြစ်တဲ့အတွက်ကြောင့်ဒီအိမ်မှာရှိတဲ့တယောက်စီတိုင်းရဲ့ဝင်ထုတ်ကိုအမျိုးထဲမှာအဖေဘက်ကအမျိုးအမေဘက်ကအမျိုးအတော်ရင်းမြင်အားလုံးရဲ့အဲ့ဒီဝင်ထုတ်ကိုတယောက်ကမျိုးစစ်ဖြစ်တော့ကိုကတည်ရတယ်တည်လာတဲ့အခါမှာပင်တော့ပင်ပန်းတယ်သို့တော့ဖျားရှင်ဝိညာဉ်တော်ကမဆမယ်ဆုတောင်းခြင်းမှာနော်ယောမအခန်းကြီး8မှာပြောတယ်နော်ဖျားရှင်ဝိညာဉ်တော်ဒီငါတို့ရဲ့အားနည်းတဲ့အရာကိုမဆပြီးကျမတို့အထဲကနေဆုတောင်းတယ်ဆိုတာကိုကျမတို့ပြောဒီထက်မှပြောပါတယ်ဒါကြောင့်မျိုးစိတ်ဖြစ်တော်လဲကိုကပေးချင်တဲ့စန္ဒရှိရမယ်ပေးဆက်ချင်တဲ့စန္ဒရှိရမယ်အဲ့ဒီတဘောကဘာလဲပုတ်ပြက်ပုတ်ဆက်ချင်တဲ့စန္ဒရှိရမယ်အသီးလေးကမြေကြီးထဲမှာမြုပ်ထားပြီးတော့ရေလောင်းလိုက်တယ်တရက်နှစ်ရက်မှာသူပုတ်ချင်မှပုတ်မယ်နောက်ပိုင်းမှာသူကအဲ့ဒီအခွန်တွေအပေါ်ကဟာတွေကိုပုတ်သွားပြီးတော့ဆွေးသွားတဲ့အခါမှာအထဲကအဆန်လေးအညောင်ကလေးကထွက်လာတာအဲ့ဒီအညောင်ကလေးထွက်လာပြီးမြေကြီးကိုထိုးထည့်တယ်အဲ့ဒီပင်စီကလေးကနေတက်လာတယ်ပြီးတော့အကိုင်းခက်ကလေးတွေအရွက်ကလေးတွေနဲ့ဖြစ်လာတယ်အဲ့ဒီကနေပြီးတော့ဘာဖြစ်လဲအဖူးတွေပန်းပွင့်တွေပြီးတော့အသီးတွေတီးလာတာဖြစ်တယ်အဲ့ဒီအချိန်ကာလကိုတော့စောင့်ရပါတယ်ချစ်တော်မိတ်ဆွေတို့သို့တော်ယုံကြည်ခြင်းရှိပါငါဒီများစွာသောအလုပ်ကိုလုပ်နိုင်ဖို့ဖခင်ကမိသားစုထဲမှာတူးသီးသောမျိုးစေ့ကိုဒီမှာခေါ်ထားတယ်ဆိုတာကိုအမြဲတမ်းမှတ်ထားပြီးတော့အဖိုးအခပေးပြီးသားဖြစ်တော့ခရစ်တော်လုပ်ခဲ့သောအလုပ်ကိုစွတောင်းခြင်းနဲ့ဒီကွင်ကိုထမ်းခြင်းအပြင်ကိုကပြန်ပြီးတော့မှပုတ်ပြက်ဆက်ခြင်းထဲမှာနော်အဲ့ဒီထဲမှာကျမတို့ပြန်ဝင်ရတယ်ဆိုတဲ့အကြောင်းကိုနားလည်ရမှာဖြစ်ပါတယ်နော်ကျမကို၌ကကျမတို့မိသားစုထဲမှာဆိုရင်ခရိယန်ကတော့ဟုတ်ခဲ့ပါတယ်မိယိုဖလာခရိယန်ပေါ့နော်ဖျားကြောင်သွားတယ် Sunday School သွားတယ်မှန်ပဲအလူငွေပေးတယ်เนาะစသည်ဖြင့်ဒါမဲ့ဒီအကြောင်းအရာကိုယ်တိုင်ကိုကြ encounter လို့ခေါ်ရမယ်ဖျားသခင်နဲ့နဖူးတွေ့ဒူးတွေ့တဲ့အချိန်ကစပြီးတော့ကျမအသက်တာမှာဆိုလို့ရှိရင်တော့ငယ်သေးပင်ငယ်ရွယ်တဲ့အချိန်မှာပေါ့နော်ဖျားရှင်ကနေပြီးတော့ဒီကောင်းကြီးမင်္ဂလာနဲ့ကျမကိုခေါ်လိုက်တဲ့အခါမှာအမေမောင်လေးညီမလေးတွေအတွက်အဖေဘက်ကလူတွေအဖေဘက်ကအမျိုးတွေအမေဘက်ကအမျိုးမှန်တမအားလုံးတူးစီနာမင်ကိုခေါ်ပြီးတော့ငိုကြွေးပြီးတော့နော်နှစ်ပေါင်းများစွာဆူတောင်းခဲ့ပါတယ်
နော်ကျမအမေနဲ့ညီမလေးတွေတကယ်တမ်းလာဖို့ဆိုရင်ခုနှစ်လုံးနော်ဆုတောင်းရပါတယ်ခုနှစ်လုံးဆုတောင်းရတယ်အဲ့ဒီဆုတောင်းယုံပဲမဟုတ်ဘူးနော်အစာလဲရှောင်းတယ်တပတ်တစ်ခါအစာရှောင်းတယ်အဲ့ဒီတော့ကတပတ်မှနှစ်ရက်3ရက်ရှောင်ရမယ်ဆိုတာလေနားမလဲသေးဘူးတစ်ခါလောက်ညနေ3နာရီထီလောက်အဲ့လိုပဲကိုဟာနဲ့ကိုကြံဖန်ပြီးတော့ကိုကတိုက်ရှာပြီးတော့ဆုတောင်းပြီးတော့နေခဲ့တာเนาะပြီးတော့ငိုကြွေးပြီးတော့ဆုတောင်းတတ်တယ်အဲ့ဒါတွေတော့ရှိခဲ့တယ်နည်းနည်းပအစာရှောင်ခဲ့တယ်ကျန်းစာဖတ်တဲ့ဆုတောင်းတယ်အဲ့ဒါပုံမှန်လုပ်ခဲ့တယ်เนาะဒီနေ့အချိန်ခါမျိုးဆိုရင်တော့ဘယ်လိုအစာရှောင်ရမယ်ဘယ်လိုတိုက်ပွဲဝင်ရမယ်ဆိုတာကသင်တန်းတွေအများကြီးရှိနေပြီဆိုတော့ကိုကအများကြီးလွယ်ကူလာတာဖြစ်ပါတယ်သို့တော့အဲ့ဒီချိန်တုန်းကဆိုရင်နေပေလမ်းပြလည်းမရှိကဲတင်ချင်းတွေ born again ဆိုတာတွေပြောပြီးဆိုရင်အားလုံးကနေပြီးတော့ယူသွားပြီးဆိုတဲ့ဟာမျိုးနဲ့ကြည်နေတဲ့အချိန်တွေဆိုဖြစ်တဲ့အခါမှာဖះเจ้าကနေပြန်လာတိုင်းအိမ်မှာဟိုအမေနဲ့ကတောက်ကဆဖြစ်ရပါတယ်ဒီလိုပြောတဲ့အခါမှာအမေမကောင်းဘူးလို့ပြောတာမဟုတ်ပါဘူးအမေကကဲတင်ချင်းရလာပြီးတော့အခုချိန်မှာဆိုရင်ကျန်းစာဖတ်ဆုတောင်းပြီးတော့နေတဲ့အခါမှာအဲ့ဒီတုန်းကအမေမတိခဲလို့ပါလို့သူကပြောလေးရှိပါတယ်เนาะသူတို့ကလည်းမတိဘူးဆိုတော့ဒါကတခြားဘာသာဝင်သွားပြီးဆိုတဲ့ပုံစံမျိုးနဲ့ကြည့်တဲ့အခါမှာစကားနားမထောင်တဲ့ကလေးမလေးလိုဖြစ်သွားတာပေါ့နော်သို့တော့အဲ့ဒီတုန်းကကြားခဲ့တဲ့မျက်ရည်တွေကအခုကျမမောင်လေးဆိုရင်အမှုတော်ဆောင်တယောက်ဖြစ်လာတယ်စာအုပ်တွေအများကြီးထုတ်လုပ်တယ်ရေးတယ်မိဘမဲ့ကလေးကဟာရှိတယ်မြမလေးဆိုရင်လည်းဒီအော်စတင်မှာသူက light house မြန်မာ mission မှာနော်အဲ့ဒါတွေလုပ်တယ်ဆိုတော့အရင်တုန်းကနဲ့အခုကဘယ်လိုခေါ်မလဲအများကြီးပေါ့ပါသွားပြီပေါ့သူတို့ကိုနိုင်ကသူများဝင်ထုတ်ကိုတဲတက်လာပြီဆိုတော့အဖိုးခပေးတာဆိုတာကလည်းပုတ်ပြက်ဆက်တဲ့အချိန်ကတော့အလောက်ကြီးမကြပါဘူးဆိုတာလေခွန်အားပေးချင်ပါတယ်နော်မျော်လင့်ခြင်းရှိစွာနဲ့အာယုံစိုက်ပြီးတော့ဆုတောင်းပါနေ့ညမပြတ်ဆုတောင်းပါကျွန်တော်တို့အော်ဟစ်တန်ကိုအမြဲနားညောင်းတဲ့ဖရာဖြစ်တယ်ပြီးတော့ကတင်ချင်းမရသူများအတွေ့ဆုတောင်းပေးခြင်းဆိုတာကဖရာသခင်အလိုတော်ရှိတော့ဆုတောင်းခြင်းဖြစ်ပါတယ်နော်ကိုတော့အလိုတော်ရှိလားလို့မေးเสียမလိုပါဘူးအလိုတော်ရှိတော့ဆုတောင်းခြင်းဖြစ်ပါတယ်နော်ဒါကြောင့်မို့တရားဟောပြီးတော့လုပ်နေမယ်ဆိုရင်တို့ရဲ့စိတ်နှလုံးထဲမှာမဝင်ပါဘူးเนาะလုံးဝမဝင်ပါဘူးဒီလိုမဝင်တဲ့လူတွေကိုစုပဲတောင်းပေးလိုက်ပါစုပဲတောင်းပေးလိုက်ပါမနေ့ညတုန်းကကျမကဒီ Paris Stone ရဲ့တရားဟောတဲ့ဟာတစ်ခုကိုနားထောင်မိပါတယ်သူကသူ့သားအတွက်သူဘယ်လိုစုတောင်းတယ်ဆိုတဲ့ဥစ္စာကိုသူကနည်းနည်းပါအရေးအမှုသူဖော်ပြထားပါတယ်ဘာပြောချင်လဲဆိုတော့သူ့သားကမွေးစေဝါဆွဲတဲ့ခလေးတယောက်ဖြစ်တယ်ထင်ပါတယ်သူ19-20လောက်မှာတော့သူ့အမေနဲ့သူတို့တိုင်ပင်ပြီးတော့သူ့အဖေနဲ့မခံနိုင်တော့ဘူးဆိုတော့သူတို့ကအိမ်ကနေနင်ထုတ်ဖို့ရန်အတွက်သူတို့ကဆွေးနွေးခဲ့ကြတာဖြစ်တယ်တိုးတော့ Paris Stone ကနေသူဘာပြောလဲဆိုရင်ကျွန်တော်ဖျားရှိကိုတွားပြီးတော့ကျွန်တော်ဘာလုပ်ရမလဲလို့ဆုတောင်းတဲ့အခါမှာတဲ့နော်ဒီခလေးကိုတဲ့အိမ်ကနေနင်ထုတ်လိုက်ရင်တဲ့သူဘယ်ရောက်သွားမလဲဆိုတော့ဒီမိသားစုထဲမှာနေတဲ့အခါမှာဒီမှာဆုတောင်းနေတဲ့မိခင်ဖခင်ရဲ့အမိုးလုံခြုံတဲ့အောက်မှာသူတို့နေရတာဖြစ်တယ်ဆိုတော့သူတို့ဒီပျက်စီးနေရင်တောင်မှဆုတောင်းပေးပြီးတော့နေရင်သူတို့တွေကဒီထဲမှာသူတို့အသက်တာကလုံခြုံခြင်းအများကြီးရှိတယ်တဲ့ဒါပေမဲ့ဒီလို umbrella လို့ပေါ့ထီးလို့ဆောင်းထားတဲ့အရာရဲ့အပြင်ဖက်ရောက်သွားရင်ဘာနဲ့တူလဲဆိုတော့စာတန်လက်ထဲမှာအလိုက်တယ်လို့ဖြစ်တော့သူတို့အသက်ကတူမဲတဲ့ premature death နော် untimely death လို့ခေါ်တဲ့မသေးတဲ့အချိန်မှာသူတို့သေနိုင်တယ်တဲ့နော်သူတို့အတွက်အရန်ပဲကြောက်စရာကောင်းပါတယ်ဆိုပြီးတော့ဖျားသခင်နဲ့သူစကားပြောတဲ့နေရာမှာရတဲ့အခါမှာဘာပဲဖြစ်ဖြစ်ငါတို့သားကိုဒီတိုင်းပဲအိမ်ထဲမှာပဲဒီတိုင်းပဲလက်ခံပြီးတော့ငါတို့အကြည့်အကျယ်ဆုတောင်းရမယ်ဆိုပြီးတော့သူတို့ကဆုတောင်းနေအမျိုးမျိုးဖျားဖော်ပြတဲ့အတိုင်းသူတို့ဆုတောင်းခဲ့တယ်လို့ပြောပါတယ်အခုချိန်မှာတော့ဖျားသခင်က breakthrough ပေးလိုက်တယ်လို့နော် breakthrough ဆိုတာထိုးဖောက်မှုကြီးရပြီးတော့ဒီခလေးကအလွန်ပဲဖျားသခင်ရဲ့သူတို့ရဲ့အမှုတော်ထဲမှာလည်းဘယ်လိုခေါ်မလဲဘုရားသခင်ထဲမှာနေတဲ့လူတယောက်ဖြစ်လာတယ်တဲ့။ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာလေအခုချိန်ဟာတဲ့ Paris Stone ကပြောနေရာတိုင်းမှာမွေးစေဝါကဆေးလေးတောက်တယ်လို့ပဲအရေးတောက်တယ်လို့ပဲဖြစ်နေပြီနော်။ဆိုတော့နေရာတိုင်းမှာမွေးစေဝါကဘယ်နေရာကောင်းတယ်ဘယ်နေရာတာ၍ကောင်းတယ်ဆိုတာမရှိတတ်တော့ဖြစ်အောင်
အနက်အပြားမှာရှိနေပါပြီဒီအတွက်ကြောင့်ခလေးတွေကကျောင်းကနေသူတို့ရလာမယ်တငယ်ချင်းတွေစီကနေရလာမယ်အိမ်ထဲမှာနေဒီလိုနေခိုင်းရင်လည်းပဲအိမ်ထဲမှာလည်းပဲတခြားမကောင်းတဲ့အရာတွေလည်းဖုန်းကနေဝင်မယ်နော်ဒီ internet ကနေဝင်တယ်ဆိုတော့အပြစ်ဆိုတာကအယံပဲကိုယ့်အထဲမှာလွယ်လွယ်လေးနဲ့ဘယ်လိုခေါ်မလဲ temptation အပြစ်ဆိုတာတဲ့အပြစ်လုပ်ဖို့ရန်ဆွဲဆောင်တဲ့အရာမှန်သမျှကကျမတို့အိတ်ခမ်းထဲကိုရောက်နေပါပြီဆိုတဲ့အကြောင်းအိမ်ထဲမှာရှိပါတယ်အပြင်ထွက်ရင်လည်းပို့ဆိုမယ်အိမ်ထဲမှာနေရင်လည်းရှိတယ်ဆိုတာเนาะဒါကြောင့်မို့အမှုတော်ဆောင်တွေရဲ့သားသမီးတွေအထူးသဖြင့်เนาะခွန်အားပေးချင်ပါတယ်ဒီအမှုတော်ဆောင်ကျမတို့လူမှုတော်ဆောင်တွေတအားဆုတောင်းတဲ့လူဖြစ်တဲ့အခါမှာဖြစ်စေတအားပဲသူတပါလွတ်မြောက်ဖို့ရန်အလုပ်လုပ်တဲ့လူတွေဖြစ်တဲ့အခါမှာသားသမီးတွေကကျမတို့အစ်စ်မဝင်လာတဲ့အခါမှာသူတို့ကတိုက်ပွဲမှာသူတို့ကပဲကြဆုံးခြင်းတွေရှိတတ်ပါတယ်ဒါကြောင့်မို့မိဘများကနေပြီးတော့တကယ်ပဲအထူးအာယုံစိုက်ပြီးတော့သူတို့အတွက်တိုက်ပွဲဝင်ရမှာဖြစ်ပါတယ်ဆိုတဲ့အကြောင်းရဲ့ကဲဘာမှအမှုတော်ဆောင်မဟုတ်တဲ့လူတွေကဆွတ်တောင်းအာမတန်တဲ့နော်ဆွတ်တောင်းအာမတန်တဲ့မိဘတွေကအခုချိန်မှာကျွန်မဘယ်လိုခွန်အားပေးခြင်းလဲဆိုရင်ဒီတိုင်းနေလို့မရဘူးကိုယ့်ရဲ့ generation အတွက်အထူးဆွတ်တောင်းရမယ်ကျွန်မဆိုရင်ဆွတ်တောင်းခြင်းကိုပဲရွေးတာပါကြောင့်လဲဆိုရင်ကျွန်မတို့လောကမှာနေရမှာကလောကမှာနေရမှာကခဏတစ်ဖြုတ်ပဲဖြစ်တယ်နော်မိရေကိုရေငွေ့လို့ပဲကျွန်မတို့ကပျောက်ကွယ်သွားမှာဖြစ်တယ်ဆိုတော့ဟိုသွားဒီလာနဲ့အမှုတော့များဆောင်တာထက်မိသားစုအတွက်ရေကိုယ့်ရဲ့အိမ်ထဲမှာကိုလှုပ်တတ်တဲ့အရာမိမတွေအတွက်အကောင်းဆုံးဟာနော်ဆွတောင်းခြင်းစံစာဖတ်ခြင်းနော်အဲ့ဒါပဲဖြစ်တယ်ဆိုတာကိုကောင်းကောင်းတွေ့ရှိတယ်ဒါကြောင့်ဆွတောင်းခြင်းကိုအထူးပဲအဲ့ဒါကိုဇောက်ချလုပ်ပြီးတော့အမှုတော်ဆောင်နေတာဖြစ်တယ်ဆိုတဲ့အကြောင်းအဲ့ဒါကိုအားလုံးကိုအဲ့ဒီတည်င်းကောင်းလူတိုင်းလုံနိုင်တယ်ဆိုတဲ့အကြောင်းကိုတည်င်းကောင်းပါချင်ပါတယ်လူတချို့ကတော့ဖခင်ကခေါ်မယ်ဟိုသွားဒီသွားခိုင်းတဲ့လူရှိမယ်ဇာမကိုတိုင်ကလည်းဧဝံဂေလိပိုင်းမှာဖခင်ခေါ်တဲ့လူဆိုတော့ဖခင်ကလွတ်တဲ့အချိန်မှာတော့လွတ်ပါတယ်မိသားစုနဲ့တိုင်ပင်ပြီးတော့သွားလာရတဲ့အချိန်2ရက်3ရက်ခရီးတွေနော်သွားရတဲ့အချိန်တွေလည်းရှိပါတယ်အများတမ်းမဟုတ်ပါဘူးဒါပေမဲ့အခုဆွတောင်းခြင်းကိုပဲပို့ပြီးတော့မှလှုပ်ပြီးတော့ပြီးတဲ့အချိန်မှာပဲဘုရားသခင်ကတကယ်တမ်းပြောတဲ့ဟာမျိုးကိုတော့သွားဖို့အစီအစဉ်ရှိပါတယ်ဒီလိုပြောတဲ့အခါမှာဒီနေ့အမှုတော်ဆောင်မဟုတ်တဲ့မိသားစုများကနော်အာယုံစိုက်ပြီးတော့ဆွတောင်းလာဖို့ရန်ကိုမိသားစုတဆွတောင်းဖို့ရန်အတွက်ပြောချင်တယ်အခုနောက်တော့ကကျွန်မပြောချင်တဲ့အရာမေ့သွားတာကကိုကတူတောင်းတဲ့အသက်တာကာလအထဲမှာလေဒီကလေးတွေအတွက်ပဲမတောင်းပါဘူးကျွန်မက1000 generation လို့ပြောပါတယ်เนาะဒီဘာလဲဒီထွတ်မြောက်ရာကျမ်းဖြစ်စေเนาะတရားဟောရာကျမ်းဖြစ်စေဘုရားရှင်ကသင်တို့ဤเนาะမျိုးစင်ဆက်1000တိုင်အောင်ကောင်းကြီးပေးမယ်ဆိုတဲ့စကားရှိပြီးသားဖြစ်တယ်ဆိုတော့ကိုကလောကကောင်းကြီးကိုပဲမတောင်းပဲနဲ့ကောင်းကြီးပေးမယ်ဆိုတော့ဖခင်ကိုသိချင်းကောင်းကြီးကိုတောင်းပါတယ်ဖခင်ကိုသိချင်းဖခင်ကိုစာငတ်ချင်းကောင်းခြင်းမင်္ဂလာမျိုးဆက်1000မကတော့မျိုးဆက်များအတွက်ကဘာတီရှိတည်နေသေးရင်ဆိုတဲ့စာဟာမျိုးနဲ့အဲ့ဒီလိုကြိုတင်ပြီးတော့ဆုတောင်းပါတယ်เนาะဒါကြောင့်ဒီမျိုးဆက်တစ်ခုတည်းမကြည့်ပါနဲ့ကိုယ့်ရဲ့ဖြစ်လာမဲ့မီးတွေအတွက်ကိုရရှိလာမဲ့ချွေးမတွေတမက်တွေအတွက်ကြိုတင်ပြီးတော့ဆုတောင်းရပါတယ်မမြင်သေးတဲ့အရာအတွက်ကြိုတင်ဆုတောင်းတာမမှားပါဘူးเนาะအဲ့ဒီအရာအတွက်သူတို့ဖယားကိုတကယ်ချစ်ဖို့ဖယားကိုရှာဖို့ဖယားကိုအရာခတ်သိမ်းကိုထားခဲ့ပြီးတော့ကိုဖယားကိုချစ်တတ်ဖို့ရန်အတွက်ဘာနဲ့မှမလဲဖို့ဒါကိုဆုတောင်းပေးပါတယ်လို့เนาะကြိုတင်ဆုတောင်းတာအဲ့ဒါကကြိုတင်ဆုတောင်းတာเนาะဆိုတော့ကျွန်တော်တို့ရဲ့တန်ဖိုးကသိပြီးတော့တန်ဖိုးများတာဖြစ်တယ်ဖယားသခင်ကကျွန်တော်တို့ကိုအယံပဲเนาะချစ်ပြီးတော့သူ့ရဲ့ခန္ဓာကိုသူ့ရဲ့တန်ဖိုးနဲ့အမြတ်ကျွန်တော်တို့ကိုလက်ဝါးကားတိုင်းမှာသွေးတော်အဖြစ်ရွေးဝယ်ခဲ့တဲ့အရာဟာအလွန်မြတ်တဲ့အရာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ဆွေမျိုးသားချင်းတမကမျိုးစင်ဆက်မမြင်ရသေးတော့သူများအတွက်အဲ့ဒီမျက်နာကလေးတွေတော့လည်းကြိုတင်ဆုတောင်းပါဆိုတာကိုလည်းဒီကနေ့ပြောချင်ပါတယ်ဒါကြောင့်မျိုးစိတ်လို့ပြန်ပြောမယ်မျိုးစိတ်အနေနဲ့နေတဲ့အခါမှာကျွန်တော်တို့တခါတရံမှာမိသားစုဘယ်လိုခေါ်လဲမိဘတွေကနေပြီးတော့တရားဟောဆရာတွေကသူတို့ကလေးတွေကိုဆုတောင်းပေးဖို့
အသင်းတော်ကဆွတ်တောင်းဖွဲ့ကဆွတ်တောင်းဖေးဖို့ဆိုပြီးစစ်ဖိတ်တွေထည့်ပြီးတော့အဲ့ဒါနဲ့ပြီးသွားတတ်တဲ့ဟာတွေရှိပါတယ်အဲ့ဒါမဟုတ်သင့်ပါဘူးကိုနိုင်ကနော်တရေနိုးမှလည်းဆွတ်တောင်းရမှာဖြစ်တယ်အစာရှောင်ပြီးတဲ့ဆွတ်တောင်းရမှာမိဘဆိုတဲ့အခါမှာယောက်ျားနဲ့မိန်းမနှစ်ယောက်ကဆွတ်တောင်းတယ်အတူတကွဆွတ်တောင်းတယ်ဆိုအလွန်ပဲတကိုးကြီးတာဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုလည်းမမေ့ကြပါနဲ့လို့နော်ညီညွတ်စွာနဲ့ဆွတ်တောင်းရမယ်လင်မယားနှစ်ဦးစလုံးဒီတကယ်ပဲကလေးအတွက်ကလေးမြအတွက်တယောက်စီတိုင်းအတွက်ကောင်းကြီးပေးဆွတောင်းရမယ်အဲ့လိုဆွတောင်းတဲ့အခါမှာမယုံကြည်ခြင်းတွေကိုထားခဲ့ရမယ်မယုံကြည်တဲ့အရာကဘာလဲဆိုရင်ငါတို့ဆွတောင်းတာအခုဆွပိုတောင်းလေဒီတယောက်ကပိုရက်တောက်လေပိုတောင်းချမ်းလေဖြစ်တာကိုမြင်တတ်ပါတယ်နော်အဲ့လိုဖြစ်လာတဲ့အခါမှာဆွတောင်းတာလည်းမရဘူးအဲ့လိုမဖြစ်ရပါဘူးကိုကဖျားစကားနဲ့ဆွတောင်းလာပြီဆိုရင်ဖျားစကားကိုမျက်စိထဲမှာမြင်အောင်တတ်ဖို့ရန်အတွက်ကိုကလေ့ကျင့်ရမှာဖြစ်ပါနော်ယူပါယုံနဲ့ imagination နဲ့ဝင်ဖို့သူ့ကိုအရက်တောက်နေတဲ့ဆုပ်ပွားနေတဲ့အင်ဂျီအဆုပ်နဲ့နေပြီးတော့ဗာလဲဆေးဆွဲနေတဲ့ပုံစံနဲ့မျက်စိထဲမှာကြည့်ပြီးတော့ဆွတောင်းတဲ့အခါမှာရင်လေးပြီးတော့စိတ်ဆိုးတဲ့အရာပဲဝင်လာပါတယ်အဲ့ဒါကိုကြော်လွားပြီးတော့တစ်ဖက်မှာသူ့ရဲ့ပြီးသွားတဲ့အရာကိုကြည့်ရမှာဖြစ်တယ်ဘုရားသခင်ကသူ့ကိုပြောင်းလဲလိုက်တဲ့အခါမှာဖြစ်ရမယ့်အရာကိုမြင်တတ်ဖို့ရန်အတွက်အဲ့ဒါကိုစွတ်တောင်းရမယ်နော် vision ယူပါယုံလေးဘလို့မဟုတ်ကိုနိုင်ကလည်းထွင်ပြီးတော့စ조사ပြီးတော့အဲ့ဒီထဲမှာဝင်လာပေါ့အဲ့ဒါမှစွတ်တောင်းခြင်းကမြန်နဲ့ရနိုင်တာဖြစ်တယ်ဆိုတဲ့အကြောင်းလည်းပြောချင်ပါတယ်ဒီလိုစွတ်တောင်းတဲ့အခါမှာခက်ခဲချက်အများကြီးရှိပါတယ်နော်သူတို့အစီကနေပုံကန္နာတွေကိုကအားရာတွေကိုဘာလို့ရတယ်လဲစိတ်ဆိုးလာတဲ့အခါမှာကိုစိတ်ဆိုးနဲ့ပြန်ပြီးတော့မကောင်းတဲ့စကားတွေပြောတတ်ပါတယ်နော်မကောင်းတဲ့ဥပမာအိမ်ထဲမှာရှိတဲ့လူဆိုရင်မင်းဒီလိုဖြစ်တဲ့ဆိုရင်အိမ်ထဲကထွက်ဆိုတဲ့စကားတွေလေအထူးသဖြင့်ဖခင်တွေကလည်းအပြောမြန်တာဖြစ်တယ်ဘယ်တော့မှမလာနဲ့အဲ့ဒီအချိန်မှာနော်ကျမတို့ကသူတို့ကိုမပြတ်တော်မေတ္တာနဲ့နော်မပြောင်းလဲတော့မေတ္တာနဲ့အမြဲတမ်းချစ်တဲ့အရာကိုပြရမှာဖြစ်တယ်ဒါကိုမမေ့ဖို့အရေးကြီးတယ်ကျမတို့ဒီမှာဒီနေရာကိုငှားတဲ့ထပ်ဆင့်ပြန်ငှားတဲ့ဆရာကြီးတစ်ပါးရှိပါတယ်အဲ့ဒီပါစတာ Spanish pastor ကသူနှစ်ပေါင်းများစွာအရက်မူးဘေးတည်ပြီးတော့အိမ်ပြန်နောက်ကျပြီးတော့မှနေခဲ့တာဖြစ်တယ်တဲ့ကျွန်တော်အဖွားရဲ့ဆူတောင်းခြင်းအဖြစ်ကျွန်တော်ပြောင်းလဲလာပါတယ်တဲ့ကျွန်တော်အဖွားကကျွန်တော်ပြန်ရောက်တဲ့အထိ living room မှာအခန်းမှာထိုင်ဆောင်ပြီးတော့ရောက်လာတဲ့အခါကျွန်တော်ကတော့မူးတယ်ပေတယ်တိုးတော့သူကငါမြေးလာခဲ့ဆူတောင်းပေးမယ်ဆိုပြီးအဲ့ဒါကိုချစ်ချင်းမြတ်တာအပြည့်နဲ့ဆူတောင်းပေးပြီးတော့အိယာဝင်ခိုင်းပါတယ်တဲ့ကျွန်တော်စိတ်ထဲမှာအဲ့ဒီမြတ်တာကကျွန်တော်ကိုပြောင်းလဲစေပါတယ်တဲ့ဒါကြောင့်ဒီကနေ့ကျွန်တော်တို့ကနေပြီးတော့မေတ္တာပြရမယ်ဆိုတာမေတ္တာပြเสียမရှိတဲ့နော်မေတ္တာပြเสียကိုမထိုက်တန်တဲ့သူပေါ်မှာကျွန်တော်တို့မေတ္တာပြရတာဖြစ်တယ်ကိုသားသမီးဖြစ်စေကိုရဲ့မောင်ဖြစ်စေတူဖြစ်စေအိမ်ထဲမှာလာနေတဲ့ကိုရဲ့ဘယ်နေရာမှသူတို့သွားလို့မရနိုင်မဲ့နေရာကိုလာမိခေါ်တဲ့အခါမှာအလိုပဲခက်ခဲတာဖြစ်တယ်နော်ဆိုတော့အဲ့ဒီအချိန်မှာအထူးသဖြင့်ကိုအိမ်ထဲမှာတော့ပေါ့နော်တခြားလူဆိုရင်တော့ထားပါတော့တခြားနမသွားနေဆိုပြီးတော့ပြောလို့ရတယ်ဒါပေမဲ့သားသမီးတွေကြတော့တခြားမှာသွားနေဆိုတာကတော့နော်ပြောတာထက်တော့သူတို့ကိုအမြဲတမ်းကောင်းချီးပေးဆုတောင်းပေးပြီးတော့စကား prophetic words ကိုပြောပါ prophetic words ဆိုတာပါလေခင်ဗျားကနေဖျားကနေပြီးတော့မျော်လင့်ခြင်းအဖြစ်အထဲမှာထားတဲ့အရာရှေ့မှာဘာဖြစ်နာမဲ့အရာဆိုတာကိုအမြဲတမ်းပြောပြပေးပါเนาะအဲ့ဒါဘာဖြစ်ရမလဲဆိုလို့ရှိရင်เนาะဖျားသခင်အသုံးပြုမဲ့လူအကောင်းနဲ့တနေ့ကြရင်လူမြောက်များစွာကိုเนาะကောင်းကြီးအဖြစ်စေမဲ့သူဖြစ်တယ်စသည်ဖြင့်အမြဲတမ်းသူတို့ကိုဒီလိုစကား positive ဖြစ်တဲ့စကားကောင်းကြီးမင်္ဂလာရှိတဲ့စကားကိုအမြဲတမ်းပြောရမယ်ဒီပုံစံနဲ့နေကတော့ဘယ်တော့မှဘာမှမဖြစ်ပါဘူးနေပြောင်းလဲရင်တော့ဖြစ်ကောင်းဖြစ်မယ်ဒီပုံစံနဲ့မရဘူးအဲ့ဒါနှစ်ခုစလုံးတွဲเสียမလို့ပါဘူးသူတို့ကိုစကားပြောတဲ့အခါမှာအဲ့ဒီလိုဖြစ်နေတဲ့အချိန်မှာစကားပြောရင်လည်းသူတို့ထဲမှာစူရင်လည်းမဝင်ပါဘူးဒါပေမဲ့
ကောင်းကြီးပေးရင်သူတို့စိတ်နှလုံးကပျော်တယ်ဘာလို့လဲဆိုတော့လူဆိုတာအမှန်မှသိဖို့ရန်အတွက်ကိုယ်ခွန်အားနဲ့တတ်နိုင်တယ်အပြစ်ကိုဖယ်ရှားနိုင်တယ်ဆိုရင်တော့သခင်ယေရှုလိုဝါကားတိုင်းမှာအသေးခံเสียမလိုဘူးကိုယ်ခွန်အားနဲ့မရသေးလို့ကိုယ်ခွန်အားနဲ့မရလို့စ조사ခိုင်းတဲ့ဘဝအခြေအနေမှာတော့မလုံနဲ့မထီနဲ့မစားနဲ့မတောက်နဲ့မလုံးနဲ့မလင်နဲ့ငယ်တဲ့အရွယ်မှာကိုကထိမ့်သိမ့်နိုင်မယ်စီကန်းနဲ့လုံနိုင်မယ်သူတို့လည်းလိုက်နာသူတို့ရဲ့အသက်ကြီးလာအသက်ရလာတဲ့အခါမှာသူတို့ရဲ့ free will ဆိုတာသူတို့သုံးချင်လာတယ်နော်ကိုအဖေအမေပြောလို့စားတာတဲ့ကိုကဘိုက်ဆိုင်ရင်စားတာမျိုးသူတို့လုပ်ချင်တယ်ကိုအဖေအမေကအိတ်ပါလို့ပြောတာတဲ့ကိုကအိတ်ချင်မှအိတ်ချင်တဲ့အချိန်မှာအိတ်မယ်ဆိုတဲ့စိတ်ထားမျိုးကဘယ်လိုခေါ်စိတ်ထားဆိုတော့သူတို့ရဲ့ free will ကိုသူတို့သုံးချင်လာတယ်ဒါကြောင့်လူတိုင်းမှာလေစန္ဒရှိတယ်နော်သုံးပိုင်ခွင့်ဖျားလဲပေးတယ်ဆိုတော့ဖျားကလူကိုဘယ်လိုပြောင်းလဲတယ်လဲသူတို့စန္ဒကနေနောင်တရပြလာတဲ့အခါမှာပဲဖျားသခင်ကလူဝါကရိုင်ရဲ့တကောအားဖြင့်ခွလွတ်ယုံမဟုတ်ပဲနဲ့သူတို့ဒီအပြစ်နွန်တဲကနေယုံထွက်နိုင်ရတဲ့အခွင့်တကောကိုဖျားကပေးဒါကြောင့်ကျမတို့လုံနိုင်တာကဘာလဲသူတို့ကို condemn လုပ်နေဖို့ပြော condemn ဆိုတရားစီရင်နေတာတဲ့သူတို့ကိုချစ်ချင်းမြတ်တာပြပြီးတော့ဖေးမခေါ်သွားပြီးတဲ့အခါမှာစွတ်တောင်းပေးပြီးတကယ်နောက်ွယ်ကနေအဖိုးအခပေးပြီးစွတ်တောင်းဖို့ရန်အတွက်ဖြစ်တယ်ဆိုတဲ့အကြောင်းယုံကြည်ပါမတတ်နိုင်ဖျားမတတ်နိုင်တာမရှိပါဘူးဖျားကသူ့ရဲ့ partner ကိုခေါ်တာဖြစ်တယ် Ezekiel ထဲမှာဖတ်ကြည့်ပါနော်ငါကဒီလူတွေကိုအပြစ်ဒဏ်ပေးမယ်သူတို့အပြစ်ဒဏ်ကြောင့်သူတို့ကိုသေမှာဖြစ်တယ်တိုးတော့သူနဲ့ငါရဲ့ကြားထဲမှာကြားခံတယောက်ငါရှာတယ်တဲ့အရှာလို့မတွေ့ပါလားဒါဒီလိုရှာလို့မတွေ့တဲ့အခါဘာဖြစ်မလဲဒီတယောက်ကိုဒဏ်ပေးမှာဖြစ်တယ်ဒါကြောင့်မို့တယောက်ရဲ့ကက်တင်ချင်းကောင်းရောက်ကက်တင်ချင်းရတယ်လို့ပြောတဲ့အခါမှာဒီယနေ့ကက်တင်ချင်းရတဲ့သဘောတရားတွေကဘာလဲဆိုရင်ယေရှုကိုနှလုံးသားထဲမှာလက်ခံလိုက်ပါတယ်ဒီလိုဖြစ်ပါတယ်ဖြစ်ခွင့်လွန်ချင်းခံရတာဖြစ်ခွင့်လွန်ချင်းခံရလားအိုးဟုတ်သားပဲဒါဆိုလို့ရှိရင်ငါရောနောက်ပိုင်းမှာအပြစ်လုပ်ရင်ကောဘာဖြစ်မလဲဘုရားသခင်ခွင့်လွတ်တယ်အဲ့ဒါနဲ့ပဲကျွန်တော်တို့ဧဝံဂေလိတရားကပြီးသွားတတ်ပါတယ်အဲ့ဒါလုံးဝမမှန်တဲ့ဧဝံဂေလိတရားဖြစ်တယ်ဧဝံဂေလိအစစ်မှန်ထဲမှာဝင်ဖို့ဆိုတော့တို့နှလုံးသားကိုတကယ်ပေးပြီးနောင်တရပြီးတကယ်ဖြစ်လာတဲ့အခါမှာသူတို့နဲ့တခါတယ်လေဝါကားတိုင်းမှာတကယ်ယေရှုနဲ့သူတို့ဒီတကယ်သေသွားတယ်ငါတို့သေတယ်ရှင်ပြန်ထမြောက်တဲ့အထဲမှာပြန်ပြီးတော့ဝင်လာတာဖြစ်တယ်ဆိုတာအတိအကျနားလေအောင်နော်ဝိညာဉ်တော်အားဖြင့်သူတို့တကယ်အဲ့ဒါကိုမိရဆွဲမိပြီးတော့ငါသေပြီးပြီဆိုတဲ့အရာထဲမှာဝင်မှသူတို့ဒီ born again ဖြစ်တယ်ဆိုတာကိုနားလေကြရအောင်အဲ့ဒီအခြေအနေထဲမှာဝင်လာဖို့ကိုကတစ်ခုပြီးတစ်ခုအလှော်တွေကိုခွာချပြီးတော့စွတ်တောင်းပေးရတယ်အဲ့ဒီကနေပြီးတော့သူတို့စန္ဒကနေပြီးတော့တကယ်တမ်းဝင်လာတဲ့အခါမှာ by force နဲ့မဟုတ်ဘူးကျမတို့ဧဝံဂေလိဟောတဲ့အခါမှာကျမတို့ကတွန်းအားတစ်ခုနဲ့အကြည့်အတက်ကအခုလက်ခံဆိုတဲ့ဟာမျိုးနဲ့ဖြစ်တော့အခါမှာအာနာလို့လက်ခံတဲ့တွေအများကြီးရှိတတ်ပါတယ်နော်ဆိုတော့တချို့ကလည်းမာယွန်းစွာနဲ့လက်ခံလိုက်တဲ့အခါမှာသူတို့အပြစ်နုံကနေမယုံထွက်နိုင်တဲ့အခါမှာသူတို့နားမလဲနိုင်တာဖြစ်တယ်ဒါကြောင့်အပြစ်ထဲကနေလဲကဲတင်တဲ့အကြောင်းခွင့်လွတ်